จิตใจเจ๊กก็တော့ပြမကြီးတွေကကမြင့်နေဆိုသကလုံးမှာတုံးနေဟိဟိုဘယ်လိုခေါ်မလဲဆရာကြီးဟာလေနတ်တွေနတ်တွေဘာတွေသိပြတော့ခေါင်းထဲထဲထားမှာတူသူသူရှင်းကိုရအောင်ရေးဖို့ပဲကြီးကြီးရပါတော့ဟာဆက်ပြောင်းရေးချင်တဲ့လူပဲအဲ့တော့ဒီပြမကြီးတွေကြောင့်မလို့လူတွေဖြစ်ရတယ်ပေါ့ညာဆိုတော့ဒါလူဖြစ်ရတဲ့အကြောင်းနဲ့မိမရောကြောင့်ဘယ်လိုဖြစ်လာဆိုတော့အကြောင်းနဲ့ဒါကိုသူရေးချင်တာလေ ကျောင်းရတခုပြောနေလို့မထင်မရဘူးဟုတ်လားဘာလို့ဆိုတော့စဉ်းစားကြည့်လေရှင်းတော့ကတော့ဒါပရိသေခေတ်ပေါ်နော်ဒီလူတွေဘာမှမလုပ်တတ်မကင်တတ်ခင်တော့ကဒီသူ့အတူမျိုးတွေသာပဲနေပောက်ပြီးတယ်ဆိုတော့ဒါလူတိုင်းကပုံပြင်းဖြစ်နေကြာတာအခုဆရာကြီးသင်းမှလာကြတော့မှဗရာလာဒါဆိုတဲ့ຫນွေယူစားတယ်တဲ့နော်ဗရာလာဆိုຫນွေယူပင်ကိုစားတဲ့အခါကျတော့မှဒီကြားတွေမှာဖြစ်လာတယ်တဲ့သူကဒီ ဝိသုဒ္ဓိမထဲမှာကဘာဖြစ်တယ်ကဘာဖြစ်တယ်ဆိုရဲ့အကြောင်းကိုလေးတဲ့အကြောင်းရောပေါ့ဒီနားဆုံးကောင်းတော့ရေးလိုက်တာလေအလုံးရှင်နေကြမှာဒီဂျမားကြီးရဲ့အကြောင်းချစ်ထွင်လို့လေလို့ပြရအောင်စင်ပြေတဲ့ခါကျတော့ဂျမားကြီးကိုကျေးဇူးတင်ဖို့ကောင်းတယ်ပေါ့အဲ့လိုမျိုးလေးကြီးသေးတာဆရာကြီးကလေကျေးဇူးတင်ပါတယ်ခေါင်းကလေးလေတော့သတိစံနေပေါ်တဲ့အကြောင်းနဲ့ပြောတယ်သတိစံဆိုတာဖုံးရ